ပဲဂိုးတိုင်းအတွင်းကရင်မောင်းရင်နောက်လိုက်4000ကျော်ကိုအခြေခံစားကုန်ဆန်ထောက်ပံ့ပေးနေပါတယ်ဒီသတင်းကိုတော့အောင်စိုးမိုးပေးပို့ထားပါတယ်ရှင်ပဲဂိုးတိုင်းအတွင်းမှာရင်လိုင်းပေါင်း89သင်းရှိပြီးကိုဗစ် -19 စတင်ဖြစ်ပွားကလေးကရင်လိုင်းတွေကမပြည့်စွဲနိုင်တော့တာကြောင့်ရင်လုံသားတွေစားဝတ်နေရေးအဆင်မပြေမှုတွေရှိနေတယ်လို့ဆိုပါတယ်အဲ့ဒီအတွက်ရင်းလိုက်တွေကရင်ပေါင်းရင်နောက်လိုက်နဲ့ရင်းလိုက်တွေကဝန်ထမ်းတွေပါမိသားစုပေါင်း4000ကျော်ကိုတိုင်းအစိုးရရဲ့ညွှန်ကြားမှုနဲ့အခြေခံစားကုန်ဖြစ်တဲ့ဆန်ခွန်တပီစီကိုပဲခူးမြို့မှာဇွန်လ17ရက်နေ့ကထောက်ပံ့ပေးနေပါတယ်ကိုဗစ်ကာလမှာရင်းတွေကလည်းမထွက်တာနဲ့ကြီးသွားလဲဟိုအသွားလာနေတဲ့ကြတဲ့အတွက်ရင်ပေါင်းရင်လိုက်တွေကလည်းသူတို့အတွက်စားဝတ်နေဟိုကျွန်တော်တို့မပြေလည်ရတာတော့ကားတွေမထွက်ရတဲ့အတွက်စားဝတ်နေမပြေလည်တဲ့အတွက်အဲ့ဒါကိုကျွန်တော်တို့ရည်ရွယ်ပြီးပေးတာပါဒါပထမဆုံးအကြိမ်ပဲဖြစ်ပါတယ်ဟိုကျွန်တော်တို့တော့လည်းအလင်းသိင်ဆိုတော့တခါတည်းနဲ့ဒီဥစ္စာပြီးွားမယ်ဆိုတော့မတင်တော့ရံငွေကိုချိန်ပြီးတော့ပေးရတာဖြစ်ပါတယ်ကျွန်တော်တို့ရရှိတဲ့ရံငွေပေါ်မှာမူတည်ပြီးတော့ပြန်ပေးရတာဖြစ်ပါတယ်အခုထောက်ပံ့မှုကဘုသူစီကမှအလူခံထားတာမျိုးပဲတိုင်းခရိုင်မြို့နယ်တွေမှာရှိတဲ့ရင်လိုင်းတွေကနေရင်ကြီးကြက်ခအောက်ယူထားတဲ့ရံငွေထဲကနေ285သိန်းပိုးဆန်နေဝယ်ပြီးရင်လိုင်းလူသားတွေအဆင်ပြေစေဖို့အတွက်ထောက်ပံ့ပေးခဲ့ရတာပါအခုဆိုတောင်ငူခိုင်မှာလည်းပေးနေပြီဖြစ်တယ်လို့နောက်နေတွေမှာတာယာဝတီခိုင်နဲ့ပြည်ခိုင်တို့မှာလည်းထောက်ပံ့ပေးသွားမယ်လို့ဆိုပါတယ်အခုဒီနေ့ကတော့ဒဂုမျိုးနဲ့အခုလည်းကတောင်ဝကကိုပဲအုပ်ဆက်ပါတယ်တောင်ဝကလည်းကိုပေးနေပါပြီတော့မနေ့ကကျွန်တော်တို့ကြောက်တကားတို့ညောင်လေးပင်တို့ချွေချင်တို့ဘောတို့ကွားတို့မနေ့ကတပေးပြီးပါပြီဒီနေ့တနက်ပင်ကွားပေးပါမယ်ပကူးပေးပါမယ်ဒီနေ့အာတခြားတောင်မှာလည်းအခုဒီနေ့အခုမှပဲဖုံးလာပါပေးနေပါပြီတောင်ခရိုင်မှာလည်းကျွန်တော်6မြို့နယ်လုံးပေးပါတယ်ပြည်မှာလည်းကျွန်တော်ပေးပါမယ်တာဝတီလည်းပေးပါမယ်ကိုပြစ်ကာလာမှာရင်လိုက်တွေမှာရင်မောင်းတွေရင်လောက်လိုက်တွေအနေနဲ့လောက်ရကံရအခက်ခဲဖြစ်နေချိန်မှာခုလိုထောက်ပံ့တော့ကျေးဇူးလဲတင်နေပီတီလဲဖြစ်ရပါတယ်လို့ရင်လိုက်လှုပ်သားတွေကပြောပါတယ်ဒီကိုဗစ်ကာလမှာတော့အခက်ခဲအများကြီးကြုံပါတယ်ဟိုလူကမထွက်ဟိုမောင်းရတာကြတော့အကောလုံးကစားဝတ်နေတော့တော်တော်ခက်ခဲတယ်အခုလိုဒီလိုလှူတယ်ဆိုတော့ရင်မောင်းတွေနေတယ်လေအရန်ကိုဘလို့မှပြောလို့မရအောင်လို့ပီတီဖြစ်တာပဲအခုလိုကျွန်တော်တို့တိုင်းဆွေးရအဖွဲ့ကြီးကဆိုရလာရောက်လူတန်းတဲ့အတွက်ရင်မောင်းတွေအတွက်လည်းအဆင်ပြေချောမွေ့ပါတယ်အားလုံးရေမောင်းနေကိုစားလဲကျေးဇူးတင်ကြောင်းပြောကြခြင်းပါတယ်အခုလိုထောက်ပံ့မှုမျိုးကိုရင်းကြီးချက်ရေးအဖွဲ့တွေအနေနဲ့ပထမဦးဆုံးပြုလုပ်တာဖြစ်ပြီးနောက်မှာလဲရေမောင်းတွေရင်နောက်လိုက်တွေရဲ့အခြေအနေတွေကိုစောင့်ကြည့်ပြီးထပ်မံထောက်ပံ့နိုင်ဖို့စူးစမ်းသွားဦးမယ်လို့ကြီးချက်ရေးကော်မတီကပြောပါတယ်ကျွန်တော်အောင်စိုးမိုးပါ